စီမံခန့်ခွဲရေးရုံးကဖုန်းဆက်လာပေမဲ့တခိုးကဖုန်းချပစ်လိုက်ပြီးခောက်ဆွဲတွေကိုအားရပါရစားလိုက်ပါတယ်။အဲ့ဒီအချိန်မှာပဲကျွန်တော်ဘိုက်ကတကူးကူးနဲ့အတန်မြည်လာပါတော့တယ်တေးပြီးငါတော့လူမီတော့မှာပဲလို့တွေးနေတော့မှအံ့ဩစရာကောင်းတာကတခိုးကဆက်ရုပ်ဆက်ချိုရင်းတာ malfunctioning လို့ထင်သွားပြီးကျွန်တော်ကိုကတင်ပေါ်မသွားပါတယ်ပြီးတော့ကရိယာတစားလာတွေထုတ်ပြီးကျွန်တော်ကိုတစစီဖြုတ်ဖို့ပြင်ပါတော့လူမီသွားမှာကိုကျွန်တော်တုံလို့ခြောက်ချနေတော့မှပဲတကားပဲ door ပေါ်မြည်လာပါတယ်တခိုးကတကားသွားဖွင့်ပေးတဲ့အချိန်မှာကျွန်တော်ဆက်ရုပ်ဝစ်စုံကိုအမြန်ချုပ်လိုက်တော့မှရောက်လာတဲ့သူကကျွန်တော်တငယ်ချင်းဖြစ်နေတာကိုတွေးလိုက်ရတဲ့ဒုက္ခပဲငါတငယ်ချင်းအနေရရှိနိုင်တယ်ဆိုပြီးကျွန်တော်ချက်ချင်းထွက်သွားလိုက်ပါတယ်တငယ်ချင်းရဲ့လက်ကောက်ဝတ်မှာစမတ်နာရီ smart watch ပတ်ထားတာကိုတွေ့တော့ကျွန်တော်ညံစင်ပြီးလိန်ပြောလိုက်ပါတယ်ဒီနာရီကအိမ်ထဲမှာအခိုးခံရတဲ့ပစ္စည်းတွေရှိရင်ရဲကိုအလိုလျောက်ဖုန်းဆက်ပေးတာလို့ပြောလိုက်တော့တခိုးကကြောက်လန့်တကြားနဲ့ခိုးထားတဲ့ပစ္စည်းတွေကိုနေရာတကျပြန်ထားပါတော့တယ်ဒါကိုမြင်တော့ကျွန်တော်ကနောက်ထပ်အလိမ်ညာတစ်ခုထပ်ပြောလိုက်တယ်ငါအဖေအိတ်ထဲကဒေါ်လာ100ပြောင်းနေသေးတယ်လို့ဆိုတော့တခိုးကအိတ်ထဲမှာပတ်စံမရှိပါဘူးလို့အော်ဟစ်ညင်းဆိုပါတယ်ဒါပေမဲ့ကျွန်တော်ကရဲဖုန်းဆက်တော့မဲ့ပုံစံလုပ်လိုက်တဲ့အခါတခိုးဟာမတက်တာပဲသူ့အိတ်ထဲကဒေါ်လာ100ကိုထုတ်ပြီးကျွန်တော်ပြောတဲ့နေရာမှာပြန်ထားပေးခဲ့ရတယ်သူထွက်ပြေးဖို့ကြိုးစားနေတော့မှပဲတကယ်လုံခြုံရေးဝန်ထမ်းရောက်လာပြီးကျွန်တော်လည်းတခိုးကိုလက်ညှိုးထိုးအဖမ်းခိုင်းလိုက်ပါတော့တယ်နောက်ဆုံးမှာတော့တခိုးဟာအဖမ်းခံလိုက်ရပါပြီ